الحمد لله وحده لا شريك له والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم قل للمؤمنين يغضوا من أبصارهم ويحفظوا فروجهم قال النبي صلى الله تعالى عليه وسلم إن النظر سهم من سهام إبليس مسموم من تركها مخافتي أبدلته إيمانا يجد حلاوته في قلبه صدق الله العظيم وبلغنا رسوله النبي الأمي الكريم ونحن على ذلك من الشاهدين والشاكرين والحمد لله رب العالمين اللهم صل على محمد وعلى آل محمد وأنزله المقعد المقرب عندك لذاته مسلم ترودين بونكم يا السلام عليكم ورحمة الله وبركاته الحمد لله إيمانية أتوتي ذو أبعين لذاته تكو تنسى بما بشده الحمد لله ပနီယကျွန်တော်တို့လေ့လာခဲ့တဲ့နေရာမှာနဖ်ရဲ့စူတော်မှုတွေထဲမှာပါတဲ့ယောဂဇူးတွေနင်ဇူးတွေရစာအိလုခေါ်တဲ့အဲ့ဒီကတကပ်ပူဟူသောရှိရက်ပြီးသွားရင်အကြီးဆုံးသောဂုဏအဲ့ဒီဂုဏကိုကျွန်တော်တို့အနေနဲ့ထိန်းသိမ်းစောင့်ရှောက်ရမယ်ဆိုတာနဲ့ပတ်သက်ပြီးတော့အီမန်ကိုထိန်းသိမ်းရအကြောင်းအကြီးမားဆုံးအကြောင်းအနေနဲ့တင်ပြခဲ့တယ်ဒုတိယယောဂဇူးအနေနဲ့တကပ်ပူပြီးသွားလို့ရှိ ဘတ်နဇရီလို့ခေါ်တဲ့မိမိရဲ့မျက်လွာကိုထိန်းသိမ်းခြင်းပဲဖြစ်တယ်ဘတ်နဇရီဆိုတာကနဇရုံးကိဟိဖာဇတ်ဆိုတာကရရှိမြတ်တခင်ကျွန်တော်မျက်ကုရ်အန်မှာတင်ပြတယ်ယာလမ်ခါအိနတလ်အာယွန်ဝမာတုခ်ဖီဆူဒူရ်မျက်လုံးနဲ့လူတယောက်ကဘာတွေလဲဖြားတွေလဲဖြားမှုတွေလုပ်လဲအလတ်သိတယ် အဲ့ဒီမဲ့သူ့ရဲ့နှလုံးသားထဲမှာဘာကြံစီတွေရှိလဲဘာတွေစိတ်ကူးရင်လဲဒါတွေကိုလဲလောရှမဲတခင်တိမျက်လုံးဆိုတာကအလတ်ပေးထားတဲ့မတန်ကြီးကျယ်တဲ့နေမတ်ဖြစ်တယ်အဲ့ဒီနေမတ်ကိုကျွန်တော်တို့မတန်ထိန်းသိမ်းရမယ်ဒီမျက်လုံးနဲ့မဖွယ်ရတဲ့အရာတွေကိုကြည့်ခြင်းအဲ့ဒါကိုဘတ်နဇရီလို့ခေါ်တယ်ဘတ်နဇရီလို့ခေါ်တယ်လောရှမဲဟာရမ်လောက်ထားတဲ့အမျိုးအစားတွေကျွန်တော်မျက်ကုရ
riga haram le myuta mi ri twa be myuta ga halal le be myuta ri ga haram le da ri a long chan lo mya quran ma hadith ma chan lo yawa tin ni taw mya ji sallallahu alaihi wasallam sahaba ta wa ka ri chan lo ko ku lo lan nyun tha bi da a ri tai chan lo chin taw a ai de ma chaung ya ri ga le mya ai be da ri ya ti tat kaung sin yu bi lo ho wa me chaung ya ri da me di de ma a ku nai kwa twin de ma inshallah chan lo ti yauk de poun san myu ne a ku lo အရေးကြီးတဲ့အချက်လက်တွေကိုကျွန်တော်အနေနဲ့အနည်းငယ်တင်ဆက်ပေးမှာဖြစ်တယ်။လောရှမဲတခင်အားလုံးကိုအမလုံနိုင်တဲ့အခွင့်အရေးချီးမြှင့်ပေးသနာတော်မူပါစေ။လောရှမဲတခင်ဒီအာယတ်တော်မှာကျွန်တော်တို့ကိုတင်ပြနေတယ်။ဘုလ်ဒါရိုက်မပြောဘူး။တချို့ကိစ္စတွေကိုဒါရိုက်ပြောတယ်။အကီမုဆလာတာဝါအာတုဇကာတာအတ္တမုလ်ဟဂျဝလ်အုမရတလလာအလုဘေဝါတ္တမုဆီယာမအလုံးနေရာမှာအခုလို့ကုတိဘာအလေးကုမလ်ကီတာလူကုတိဘာအလေးကုမဆီယာမူအခုလို့ဒါရိုက်ပြောတယ်အမိတ်တွေဒါရိုက်ပေးတယ်ချီးမြှင့်တယ်သို့တော်တချို့မိတ်တွေကိုကြတော့ဒါရိုက်မပေးဘူးသမန်မြတ်ကြီးဆလ္လာလာဟ်အလัยဟိဆလမ်ကိုတဆင့်ပြောခိုင်းကုလ်ကုလ်ကုလ်ဆိုပြီးတော့တဆင့်ပြောခိုင်းအဲ့ဒီနေရာမှာလည်းပဲကျမ်းစာမြတ်ကုရ်အန်ရဲ့အနစ်တာရကိုသဘောပေါက်မယ်ဆိုရင်ကျွန်တော်တို့သိရမယ်ဒီနေရာမှာ78ပါးထဲမှာရှိတဲ့ဆူရာမူမီနူးညက်အာယတ်တွေမှာလောရှမဲတခင်အခုလို့မကြောက်ဒါရိုက်ပြောခိုင်းနေတာလေမကြောက်ဒါရိုက်တမန်မြတ်ဆလ္လာလာဟ်အလัยဟိဆလမ်ကိုဒါရိုက်မချင်းမြင့်ပဲနဲ့တမန်တော်နဲ့တဆင့်ပါကြောက်ဒီမိခွန်းတော်ကိုဖြန့်ချီတာလေဆူရာနူးတဲ့မှာဒီအာယတ်ပါတယ်အဲ့တော့ဒီထဲမှာဗာတင်ပြနေလဲဆိုလို့ရှိရင်ကုလ်လ ل م ؤ م ن ي ن يغضوا من أ ب ص ا ر ه م
ภิกะตะคาดิลิจัยตะโชกฤษาริตาจมีกะลิงเงงเอลีริโอซ้อมมาจินตะโชกฤษาริไอ้มามิงกะลีริโอซ้อมมาจินดาไดมะเปียวอเมโออะตาลิขอพี่รอเปียวเดฮะดิกฤษะนิตาลินิตาโอดิกฤษะนิชิ้นปะไลงามะเปียวเต็นอูโลเทนเนအဲ့လိုပဲနင့်တမီးကိုဒီကိစ္စနဲ့ပြောပြလိုက်ငါမပြောသင့်ဘူးလို့ထင်တယ်အဲ့လိုမျိုးအဖေကဒါလိုက်ပြောသလိုမပြောသလိုအခုလိုသောရှမြတ်တခင်ကဒီကိစ္စဘယ်လောက်ထိအဆက်တရားနဲ့ဆက်တရားနဲ့ဘယ်လောက်ထိသက်ဆိုင်လဲဆိုတာဘယ်လောက်ထိတိတ်ခါမြင်မာတဲ့ကိစ္စလဲဆိုတာသူ့ရဲ့ဂုံတိတ်ခါကိုထိမ့်သိမ့်တဲ့ကိစ္စအဲ့လိုပဲကျူးလွန်မိွားရင်ဘယ်လောက်ထိသူ့ရဲ့တိတ်ခါကိုမဲ့စေလဲဆိုရင်လောက်ဒီအစင်နေစီလဲဆိုရင်လောရှင်မြတ်တခင်ကမိမိရဲ့ဇာတ်ကိုအခုလိုထောက်ထားပြီးတော့လောရှင်မြတ်ရဲ့ဇာတ်နဲ့ဒီကိစ္စကိုလောရှင်မြတ်ဒါတိုင်းမပြောတော့အလတ်တမန်တော်ကိုတဆင့်ပြောခိုင်းတယ်အစင့်ပြောခိုင်းတယ်ဟိုငါတမန်တော်နင်းအမတ်ကိုပြောလိုက်ဒါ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 မလုံနဲ့ဒါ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 မလုံနဲ့အလတ်ဒါတိုင်းမပြောဘူးဒါကုလ်ရဲ့အလိုသဘောပဲအဲ့တော့ကုလ်လင်မူမီနီနာယဂုဒ်ဒူမင်အဘဆာရီဟင်မိမိရဲ့မဖွဲရတဲ့မျက်လုံးတွေကိုထိမ့်သိမ့်ခိုင်းမဖွဲရတဲ့မျက်လုံးတွေကိုအခုလို့ဒါထိမ့်သိမ့်ခိုင်းတယ်အခုကကျွန်တော်ပြောသလိုအဲ့တော့တငယ်ချင်းတွေနဲ့တခါတလေကြရင်ပြောခိုင်းတယ်အဲ့ဟာမင်းတငယ်ချင်းကိုဆုံးမကွာတရီတရီလုံးတယ်မင်းတငယ်ချင်းကိုဒီလိုဒီလိုရှင်းပြသူဒီလိုဒီလိုလုံးရင်ပျက်စီးသွားမယ်အဲ့လိုပဲတမန်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကိုလောရှင်မြတ်ကအခုလို့တင်ပြပြီးတော့ကုလ်လီလ်မူမီနီနာမူမင်အမျိုးသားတွေကိုပြောလိုက်ပါတဲ့အိုတမန်တော်မိတ်လိုက်ပါယဂုဒ်ဒူမင်အဘဆာရီဟင်မိမိရဲ့မဖွဲရတဲ့အကြည့်တွေအရှုတွေအမြင်တွေကိုပြင်လိုက်ပါတဲ့မင်းအဘဆာရီဟင်အဲ့ဒီမှာဘာစ်မင်းဆိုတဲ့စကားလုံးပါတယ်အားလုံးပြောတာမဟုတ်အရာရာတိုင်းကိုကြည့်တာကိုပြောတာမဟုတ်လောရှမြတ်တခင်ဟာရမ်တတ်မှတ်ထားတဲ့ကိစ္စမိစ္ဆာတွေအကုန်လုံးကိုမကြည့်ခိုင်းဟာရမ်လို့တတ်မှတ်ထားတယ်ဒဇိမ်မျိုးသားကဒဇိမ်မျိုးသမီးကိုကြည့်ခြင်းဟာရမ်ဒဇိမ်မျိုးသမီးကဒဇိမ်မျိုးသားကိုကြည့်ခြင်းဟာရမ်အဲ့တော့ဒီကိစ္စတွေကိုကျွန်တော်တို့အခုလို့စိတ်ဝင်စားပြီးတော့ကြည်နေတယ်အဲ့ဒီမှာလည်းပဲရှာဝတ်ပါလာလို့ရှိရင်ပိုဆိုးပြီရှာဝတ်ပါလာလို့ရှိရင်ပိုဆိုးပြီအခါတည်းကျရင်ပြင်ထွက်တော့အခုလို့ညင်းနေမျက်လွာကိုချလိုက်တယ်ညင်းနေမျက်လွာကိုချလိုက်တယ်ကျွန်တော်ဆရာကြီးအဇ္ဇမန္နာရှာကီမုဟမ္မဒ်အခ်တာဆာဘ်ရဟမတ်လာအလัยရဟမတ်တန်ဝါစီယာဆရာကြီးကတော့ဒီကိစ္စမှာ PhD ပွဲရတာတယ်လို့ကျွန်တော်တို့ယူဆတယ်ဆရာကြီးကတဘဝလုံးဒီကိစ္စပဲပြောခဲ့တယ်ကြားအာမာဆိုပြီးတော့အဲ့ဒီမှာမျက်လွာကိုထိန်းခြင်းနှုတ်ရှာကိုထိန်းခြင်းမျက်လွာကိုထိန်းခြင်းအဲ့လိုပဲမိမိရဲ့နှလုံးသားကိုထိန်းခြင်းအဲ့လိုပဲဓာရီသစုပ်ထားခြင်းခြေမျက်စီအောက်မဝစ်ခြင်းအဲ့အရာဒီအားလုံးကိုကျွန်တော်တို့ရဲ့ဆရာကြီးကအဲ့မစ်ရှင်၄ခုအဲ့စီမံကိန်း၄ခုကိုပဲအဓိကလေကတိထားပြီးတော့အဲ့ဒီပုံမှာပဲအများဆုံးကြိုးပမ်းခဲ့တယ်ဆိုတာကျွန်တော်တို့ဆရာကြီးရဲ့ဒါလက်တွေ့လေကျွန်တော်တို့ကြုံမှုတယ်ဆရာကြီးရဲ့ ficket ကိုအဲ့လိုပဲစာအုပ်စာပေတွေလည်းအလ်ဟမ်ဒူလ illah ရာနဲ့ချီပြီးတော့ထောင်းနဲ့ချီပြီးတော့ရှိတယ်အဲ့ဒါဓာတ်တွေကိုကျွန်တော်တို့လေ့လာနေသေးပဲအခုလည်းပဲဆရာကြီးရဲ့မိကွန်းနဲ့ကနေပြီးတော့ပဲကျွန်တော်နေနဲ့ဒစိတ်တရီတတ်တာကောင်းနှုတ်တင်ပြနေခြင်းဖြစ်တဲ့ဆရာကြီးကဘာပြောလဲဆိုလို့ရှိရင်နဇရီဘချောဒिल ဘချောမော်လာကိုပါချောနဇရီဘချောဒिल ဘချောမော်လာကိုပါချောအလ္လာဟ်လိုခြင်းမျက်လုံးထိန်လိုက်နှလုံးသားကိုထိန်လိုက်နှလုံးရဲ့အဖွဲရတဲ့အရာတွေကိုမကြည့်နဲ့အဲ့ဒီမဖွဲရတဲ့အရာတွေကိုတခါဒီနှလုံးသားထဲမှာနေရမပေးနဲ့စိတ်ကူးမရင်နဲ့အဲ့စိတ်ကူးရင်ပြီးတော့နှလုံးသားထဲမှာပဲတခါတဲ့သူကဟိုးအစနေအဆုံးထိ10နှစ်စီမံကိန်းနှစ်20စီမံကိန်းတခါတဲ့ဒီထဲမှာပဲသူတခါတဲ့ထိုင်ပြီးတော့နှလုံးလေးနဲ့ကြည့်ပြီးတော့တွေးခေါ်လေးနဲ့သူအဲ့နှလုံးသားထဲမှာအခုလို့အလ္လာဟ်ကိုနေစရာနေရာမရှိအောင်သူလှုပ်လိုက်တယ်အလ္လာဟ်နေရမယ့်နေရာမှာအခုလိုသူ့အနေနဲ့စိတ်ကူးတွေရင်ပြီးတော့ဂိုင်ရူလာရဲ့အတွေးတွေကိုနော်ဟပတ်တွေကိုနှလုံးသားထဲမှာကင်းအောင်စေပြီးတော့အခုလိုတလောက်ကြီးကျယ်တဲ့ဇာတ်အရရှိပိုင်းရှင်စကြဝဠာတစ်ခုလုံးကိုဖန်နေတဲ့အရှင်သခင်ကိုနှလုံးသားထဲမှာနေရာမပေးတော့ဘယ်လောက်ထိဝမ်းနေစရာကောင်းလဲဆိုတာကျွန်တော်အမြဲတမ်းကြပြားဒီတင်ပြတယ်ဒီနေ့လည်းနောက်ဆုံးမှကြပြားဖတ်ပြဖို့အစီအစဉ်ရှိတယ်ကြပြားထဲမှာဆရာကြီးကဘာပြောလဲဆိုလို့ရှိရင်ချက်ဖို့စာမင်းအားကြီးသူဂျပ်အာဂေးဆာမနီဂျပ်ဆာမနီအာဂေးတို့နာဘီနာဘန်ဂေးအရှိရောက်လာရင်မျက်လုံးကန်းတဲ့ပုံစံမျိုးငကန်းရင်ဖြစ်သွားလိုက်တဲ့ရှိရောက်လာရင်ငကန်းဖြစ်လိုက်ငကန်းဘာကြောင့်လဲဆိုရင်အဲ့ဒီငကန်းဖြစ်ခြင်းကဒါဂျန္နတ်ရောက်မယ့်စာတီဖီကတ်ပဲအဲ့ဒီအချိန်မှာ
မြလုံးအရင်မြင်တယ်ဆိုပြီးတော့ကိုကိုကိုအထင်ကြီးပြီးတော့ထိုင်မကြည့်နဲ့အဲ့လိုပဲငါကတော့ကြည့်ဘာမှမဖြစ်ပါဘူးကွာဆိုပြီးတော့ကိုကိုကိုတလောက်တိလဲကွန်ဖီဒန့်ကွန်ဖီဒန့်ကျွန်တော်တို့မထားသင့်ဘူးကွန်ဖီဒန့်မထားသင့်ဘူးတလောက်တိအဲ့တော့ကိုကိုကိုအရင်လဲဒါဂုံမယူနဲ့တခါတလေကြာရင်တချို့ကိစ္စတွေမှာချို့ကိစ္စတွေမှာဂုံယူစရာမကောင်းအခြေအချုံကြီးခဘာဂီရီဟိုကြီးရဲ့တပပပါဗီလား တကယ်အခြေအခြေဖိဆက်လေအစ္စလာမ်လေးမြေတကယ်ရှက်ဒီတော်မှမခံနိုင်တာမင်းကကျွန်တော်ပြောခဲ့တဲ့ရှက်ကဘ်ဒူလာဟ်လူစီရာမတူလာလေအကြောင်းဒါကတော့အကြောင်းအရာတစ်ခုကြောင့်အကြောင်းအရာတစ်ခုကြောင့်အလ္လာဟ်ရှင်ဆန်းစစ်လိုက်တာအပြစ်ပြောတာတော့မဟုတ်ဘူးဆရာသခင်ကြီးတွေဒါမဲ့ဖက်ကန်နေပြန်ကြည့်မယ်ဆိုရင်အလ္လာဟ်ကုရ်အန်ထဲမှာဟာရမ်လုပ်ထားတဲ့ကိစ္စတစ်ခုကျွန်တော်ကအကယ်လ်က
na pyasisong shon mu be lo pinya shin ni tin pya sat lat pi lo gapya sia tyaok ga ba tin pya le so lo shin a ri gapya de ma be ba pyo le so yin sia yi ya gapya de ma ba pa le so yin wo jo takhne hai chupati wo jo takhne hai chupati wo jo dhari hai mundati wo jo dhari hai mundati wo jo nazre hai churati wo jo nazre hai churati wo jo dil ko hai jalati likhe jate hai har waqt wo gunahgar har waqt gunahgar likhe jate din raat mein har waqt gunahgar sahi shema janalu somare na kabhi takhne chupana na kabhi takhne chupana na kabhi daadi mundana na kabhi nazre churana na kabhi dil ko jalana mere murshid ke yahi char khazano ka ho parchar na chanaru sahi hai dekhe ligade legu be allah wala waliyullah waliye kamil phibut ligade legu alhamdulillah allah shme dekhe chanaru ko chi myen mousai la ta sout tha kwin allah chi myen chi myen si au ma wet bu alhamdulillah chanaru le ma wet bu myo ta ri da long wa wet tin na ke na long wa ba ma aya da wa ma shi da ai guna ga guna lout de so yin တခုခုအရသာရှိတဲ့ဂုဏလုံးမိပါတယ်ဗျလူတယောက်ကအရတောင်းမိပါတယ်ကဲထားပါတော့သူမှအရသာတွေးလို့သူတောက်တယ်ဒီအဲ့လိုပဲဥပမာတစ်ခါသူအနေနဲ့ဇင်နာလုပ်တယ်လာထိန်ထိန်ဆောက်ဆောက်ဆောက်ပါစေဇင်နာလုပ်တယ်ဘာဖြစ်လို့လဲအရသာရှိလို့လုပ်တယ်သူခဏအရသာရဒီချင်းမျက်စိအောက်ဝိတာကဘာအရသာမှမရှိဒါမဲ့အပြစ်ကဘလောက်ကြီးလဲဆိုရင်24နာရီမီတာကရေးနေတော့မယ်ဘလောက်ထိရေးတာလဲဆိုရင်မနေ့ကကယာမနေ့ကျရင်အလ္လာဟ်ရှိမြတ်ကနဇရီရာမတ်နဲ့မရှိဘူးလို့ရေးတာကြည့်ဘလောက်သေးသေးလေးဂုဏတစ်ခုဘလောက်အပြည့်အကြီးလဲအဲ့လိုပဲအဲ့ဒီအလ္လာဟ်ရဲ့နဇရီရာမတ်နဇရီကရမ်မနေ့ကဘလောက်အရေးပါလဲဆိုရင်အဲ့ဒါအရေးပါဆုံးပဲလေကျွန်တော်တို့ဘဝတော့ကအဲ့ဒုနီယာမှာလည်းအလ္လာဟ်ကြည့်မှာမဟုတ်ဘူးမနေ့ကကယာမနေ့ကျရင်အဲ့ဒီနဇရ်နဲ့အဲ့ဒီအရှုနဲ့ကျွန်တော်တို့ကိုရာမတ်ရဲ့အရှုမရဘူးဆိုရင်နောက်ပါရမယ်ကျွန်တော်တို့ကဗျာဖတ်တယ်မလားကျွန်တော်တို့ဆရာကြီးတွေကျွန်တော်တို့ကဗျာတွေသင်ပေးတယ်ဒေရီကရမ်ကီအားစပယ်ရုကတာဟဲမေရာဟဲကဒမ်ကျွန်တော်တို့ကအလ္လာဟ်ရဲ့ရဟမတ်ရဲ့အရေးအောက်မှာပဲနေရမယ်အရေးအောက်မှာပဲကျွန်တော်တို့ကတွန်းကျွန်တော်တို့ခြေလန်းတလန်းတလန်းတလန်းဖူးဖူးကတ်ကဒမ်ထောက်ဘုရားလိုပြောရင်ဖူးဖူးကတ်ကဒမ်ထားဒီတိုင်းမတွားရဘူးဒီတိုင်းအမှုရာတွေကိုကျွန်တော်တို့အားရင်အားတိုင်းအရေးစွန့်စွန့်ပြီးတော့ကျွန်တော်တို့ခြေလန်းလန်းလို့မရဘူးကျွန်တော်တို့တိလ်ကဟူဒူဒူလာဝမန်ယတအဒဟူဒူဒူလာဖာအူလာအိကဟူမူဇာလီမွန်ဆိုပြီးတော့အလ္လာဟ်ရှိမေကစီးတကူခတ်ပေးထားတယ်ဒီန်ရှရီယတ်အစ္စလာမ်အဲ့ဒါဒီအားလုံးကဘောင်းဘောင်းနေခတ်ပေးထားတယ်အဲ့ဒီဘောင်းပြင်ရောက်လို့မမရအဲ့တော့ဒီအပြစ်၄ခုကြည့်ဘယ်တော့ကြောက်ဖို့ကောင်းနောက်တစ်ခုကဒီနဇရီဟီဖာဇတိနဇရ်ဟီဖာဇတိနဇရ်အဲ့တော့ရှေးကြီးမပြောတော့ကြာသွားမယ်အဲ့တော့ဒီဥစ္စာကိုခုပြန်ကြည့်မယ်ဆိုရင်တော်မြတ်ကြီးဆလ္လာလောဟ်အလိဆလမ်ကိုဆုံးမခိုင်းလိုက်တယ်အိုတမန်တော်ဆုံးမလိုက်ဒီယာဒါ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 မကြည့်ရဒါဟာရမ်ဟလာလုတ်ပေးတဲ့အရာကြီးအများကြီးပဲထိုင်ကြည့်ဝါအောင်ကြည့်အဆက်၄နာရီကြည့်နေထိုင်ပြီးတော့ဟလာလေးပြတဲ့ဘရကတ်လေးပြမယ်ဆဝါဘလေးရမယ်အကုန်ပြမယ်အဲ့ဒီမှာနောက်တဲ့ဖဇီလတ်တွေလည်းအများကြီးပဲမိဘနှစ်ပါးကိုတွေ့ထိုင်ကြည့်
حج نے عمرہ ثواب حج نے عمرہ دا ثواب یار پرو داریو چنورو کاؤں نی چی کھائیں نال ما کاؤں نیو ما چی کھائیں ہوں با جاؤں لے سلوشن لوشمیہ کا ما کاؤں نے ایا گو تو آنے دو دا روو سنتا بو تو پھانے نال با چنورو لو بو مو تچو کئی ساری آلو میو کئی ساری میں آئی بے پتر میک صلی اللہ علیہ وسلم کا میک پی لائٹ ہے یا گو دو بین ابساریہم میمی ہے تچو امین لے دے ہو پین لائی بار تچو ما پوے یارے امین نے گو اراو ٹھیں پیو جن آگا دا بے اشی ما پیو نی رے ویح فضو فرو جہم میمی ہے اشی اینگا گو ٹھیں گائیں اری گاؤں دیں ہاں تتا لام ارو غزی بسل لو کورے دا غدوی بسل غدوی بسل غائن ضد باسارا غدوی بسل غد سر آگا گلو شاؤں گائنا ٹھیں نہیں گائنا میسی گو مئی کھائنا میسی گو پھویں گائنا مو اب سارا ہوں الو بے بھائی آملے لو کھائنا ہے لو گو چی ادی لو لے لو نائے لو کھائنا نو ما لو نائے اللہ میں مپیو لا یکلف اللہ نفسا الا وسعہا لا تزر وازرة وزر اخرى اللہ ما لو نائے نے وہاں تکوما مٹھائیں گائنا ہو بندہ گو تچو شی رہے مالک دے تچو تٹھیری تکھینے چو منائی منین کھائنے منائی منین کھائنے چھو نائی دی کھائیں اما کھن نائی دی کھائنے کھن نائی دی کھائیں شن نائی دی کھائنے تکا آئی دے مالے تکا او مہو دے آری شاو کھائنے منائی نے آری شاو کھائنے اللہ کا ایلو مکھائیں مو اللہ دینے دی چھینی چنورو اتا بیتوں دے جو لی دے شینے بھی ارو دیو ساو چنورو دینے دی چھینی ہاں نماز چھو چھین پھر تو آپ ہیلو بے امام سب کا بے اللہ ما سب کا ما مچین یابو بے مفتی سب ما فتوہ ما پیو اے جبرائیل سین آرے اے نماز سے جائیں بھارو میں ایلو پیولا ما پیو ہاں جائیں نماز کو بے اللہ کا پیرا رے قیامت نے دیاری موٹائیں تو ہمیں اليوم اکملت لکم دینکم و اتممت علیکم نعمتی و رضیت لکم الاسلام دینا ارہ دینیا ما بھائیام لے لو کھائنے لو گو چی دی میان لو لے ہو بے میان لو آلے ہو بے او چا کھائن آئی دا ما پوے آرے نیا آنے بیرو میمی ہے میان لو آرے گو ٹھائیں بیرو حضرت عبی بن کعب رضی اللہ تعالیٰ عنہ کو حضرت عمر رضی اللہ تعالیٰ عنہ کا میرے او عبی تقوی سر بالے ایچھے میں حضرت عبی رضی اللہ تعالیٰ عنہ کا پیو رہے یا عمر امیر المؤمنین اتنے نینے اکے دی چھونے آنے تو آمے سونیاں کھلو دی شیرے نیا آنے تو آمے سوئیں بھالو ملے اینجی لے ٹھائی می تو آمے کھانا کو لے ٹھائی می تو آمے ساؤں تینے نیا ساؤں میں اگلو امو یاری امیو میو پھین دی بیرو اگلو گانی نے شاؤں ٹھائی میرو تو آمے سو بیرو ٹیم بیارے اے الو بیرے تقویٰ تیار سورا لے لوشمیں دکھیں گناہ حرام گناہی کبیرہ لو تم اٹھارے محرمات دے گو اگلو چنروہ شاؤں میں اراغو شاؤں جین گو تقویٰ لو کھر شاؤں جین گو تقویٰ لو کھرے سنجین دوں ٹی آو تقویٰ لو کھرے ارو ملو نائی نے الو لا میں لو آگو ٹھائی مازو را ملو نائی نے الو لا مہو بو لو نائی نے الو اشی ما چنو ٹیکنولوجی ٹیم بیا میں تو یہ لوجک کا بالے سو اشی ما ٹیم بیا میں تمان میجی صلی اللہ علیہ وسلم گا امی پی بیرو اشی ما سو پیر امی پی رے دیا لو لائی دیا لو لو با سو یام لے چی سو آ بلاو چی جے لے بلاو میم میا دے سو لے چنو رو نے مٹھائی دا مو اری سو آ تمہیں اللہ پی نی رے ہمیں نو بیو لے دا لو کھائیں دی سو پی ترو دیا لو پرنسپل کو با بیو لے دیا لو لو دیا سی میں دا چھین آئیں دی سو پی ترو دی سا تم پی دا دی سو تم پی اگو لو دی میڈل پی گولڈ پی پی تکا سلوا پی تکا گولڈ پی تکا با پی ارو الو میو رے شیر ارو دی نیا ما چی دا گا چنو رو تو لو آن ڈائمن بے گولڈ داو مو بودا ڈائمن بے لو آن ڈائمن سرا سیم بے ارو دی سیم گو چنو رو ملو جی ہوں لائے آلو دنیا نیسا بھی نیت لو لائے چنو رو مپوے آرے کئی ساری ہو چنو رو ناما مٹھا ہو سو بھی رو نیت لو لائے نشمی آلو امال لو نائنے توفیق چھمی پیتنا رو بازی دنے اری اپیت جاؤں تلو میں میاں دنیا ماں پری بکھاری پھینی رہا دی اپیت جاؤں میں دی گناہ جاؤں میں میاں لو آگو مٹھین لو دی فساد دی کبام یہ بوما پھینی رہا ارہ داری اچھنا رو تھین نہیں ساو شاو تینے ارہ دیو ساو باتیں بیا لے سوئیں یا جی دو حلاوتہو فی قلبہ رہے اللہ اکبر سبحان اللہ و بحمدہی سبحان اللہ العظیم اللہ چی چیرے نعمت اللہ شن چنا رو چی میاں یا جی دو حلاوتہو فی قلبہ فابیونی لے اکیوی دی لوگو لولائی میں
ما تشيلو وسوي الله كا إيمانية إيمانية النت تارا كو هلاوت كو تشيمي مي إيمانية النت تارا هلاوت سورة باو كورالي ملا علي كاري رحمة الله علي كا دي حديث يت دي آية ديت ديفينيشن بيان ميرو ميركا جاما بيان ميرو دي آو بيان ميرو دي حديث يت ديفينيشن بيان لو دي باتين بيان لي سوي يجدو هلاوته في قلبه سورة باو كورالي أي دي ما باپا لي سوي وفيه إشارة إلى بشارة حسن الخاتمة تيغا نيجاين تيجين للا لينتيم تيجين للا لينتيم فرشتاغا دخاري للا لي لابيرو تنو دوام للا لي مدينة شميون روما پين پين مين شالله مسجد نبوي ريما پين پين مين شالله كابا جاون دو ريما پين پين مين سجداية چيني ما پين پين مين نماسية چيني ما پين پين مين غلو تلاوت لوني ري چي ما پين پين مين باجاون لي تو کا مفوية ياري اياري آلو تو مچي رو تو كوني ياري وبي تو تاين چي ما بو اي كوني ياري و چين چين تو بوا كون سون والو شي اي كوني بوا كوني ياو چين ني بي تو اتاك و لي لو شمي دكين اقول و بي دا نو يو مي سو بي دا حسن خاتمة بالخيري درين غان تو چين مي تان اي رو دي دي ما بيان چين مي سو ين دا او جين گو اللا غا دي تاوين بي داري يو اي ياو ميو تا ميو تمي گو اي رو اكون لو ناين ني دا با جاو ما لو ناين دا لي لو ناين ما لو ناين ديا با جاو ما مشي okay miro ma di ye chin ma shi u so yin nga miro di ta win le ma pe u de naw pi lo jantar lo ma confidence aku na pyo de aku lo talent shi de so yin a ye chin shi de so yin da pho pya ma be di a lou ko lou wa ma lou lo mya upama lu ti yauk ma lat na phat shi de a ri lat na phat ko tu a lat ta phat ko di lo thong pi lo chou tou da de dat dai ne pa nay ye le say ye lao chou tou da de di lat ta phat ko be lou lou de di dia ga say ye 15 ye tala nala lao di lat ko tu a lou ma lou cha la ro di lat ga ba pi twam le te twam le di lat ga ta kha de a ri ma paralyze phit twam le long wa tu a long wa da a lou lou ma mho di lat ga long wa a lou lou pho ma shi di kaung a le phyan de lo pyet twam le ta kha de di ta chan te twa le အလုံးလုံးဖို့လက်နှစ်ဖက်ပြီးသားတယ်လက်နှစ်ဖက်လုံးသူ့ညာနဲ့သူ့သားများများတတဒါဟုတ်တယ်မလားအတုံးချံအတုံးချံလက်ဝဲထိုးတဲ့လူမြင်ဘူးလားလက်ဝဲထိုးတာလက်တစ်ဖက်နဲ့ဘရောမဒီလိုဒီလိုအယူလို့မထိုးဘူးလက်နှစ်ဖက်လုံးနဲ့ထိုးတယ်အဲ့တော့လက်နှစ်ဖက်လုံးအလပေးရတယ်လက်နှစ်ဖက်လုံးကိုကျွန်တော်တို့အလုံးလုံးမှပဲဒါအဆင်ပြေမှာပေါ့မဟုတ်ဘူးတစ်ဖက်တည်းနဲ့ပဲအယူလို့ပဲအလုံးလုံးတယ်ဆိုရင်ဒါဘယ်လိုမှအဆင်ပြေမှုမရှိဘူးအဲ့ဒါကြောင့်ကျွန်တော်တို့ကိုလောရှိမြတ်တခင်ကအခုလို့လောက်ခိုင်းတာတဲ့အလုပ်ကိုကျွန်တော်တို့အရေးချင်းကောင်းနေပေးတာတဲ့တစ်ဖက်မှာပညာတွေလည်းပေးတာတဲ့တစ်ဖက်မှာဂရီတော်တွေလည်းပေးတာတဲ့ဘောပေါ်ပြီလားအေးအကယ်၍အဲ့ဒီအရာတွေကိုလုပ်မယ်ဆိုလို့ရှိရင်အင်အားရှိတဲ့အတုံးချအလာပြောနေတာကဘောပေါ်ပြီလားမဟုတ်လို့ရှိရင်မပစ်သွားမလဲတောက်လျှောက်ဒီဟာကိုရှောင်းနိုင်နဲ့မရှောင်းဘူးတောက်လျှောက်မပိတ်ဘူးဒီမျက်လုံးကိုပိတ်တဲ့နေရာဒီမှာမမိတ်ဘူးမပိတ်ဘူးဆိုရင်ဘာဖြစ်သွားမလဲဆိုရင်တဲ့ကြာလာလို့ရှိရင်ကြာလာလို့ရှိရင်လောရှိမြတ်ကင်မိတ်ရှိတဲ့အခုနဒီလက်ကတေသွားတယ်လို့သူ့ရဲ့ဒီအီမာညက်အနစ်တာရတွေပျောက်ပြီးတော့သူ့ရဲ့ခန္ဓာကိုယ်မှာရှိတဲ့ဝိညာဉ်ကလည်းတေသွားလိမ့်မယ်တေသွားလို့ရှိရင်အခုလို့ဘာဖြစ်လာမလဲဆိုရင်ကြာလာလို့ရှိရင်သူကတောက်လျှောက်တောက်လျှောက်ဘယ်မင်းကလေးကိုတွေးလဲတွေးတဲ့အတိုင်းသူ့အနေနဲ့ရှောက်ကြည့်တယ်ဆိုရင်အခုလိုဂုဏာကိုရှောင်းနိုင်တဲ့အရေးချင်းကောင်းဒီမှာသူ့အနေနဲ့အခုလိုလေဖြန်းတယ်လို့ပဲဖြန်းသွားလိမ့်မယ်ဖြန်းသွားလိမ့်မယ်သူအဲ့ဒီအရေးချင်းကောင်းဒီအလာကတဖေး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 ရုတ်သိမ်းလိုက်လိမ့်မယ်ဆရာသခင်ကြီးတင်ပြတယ်အဲ့ဒီခါကျရင်ဘာဖြစ်မလဲတဲ့သုံးဝလီယူလာဟူေဘဂဲလ်ဝလီမဖြစ်ဘဲနဲ့အလာထိန်းထိန်းဆောက်ရှောက်တော်မူပါသည်ဝလီယူလာဟူေဘဂဲလ်ဖာစီကာနာဟာလတ်မီမရ်ဂျာဝဂီအလ္လာဟူအက်ဘာကဘီရာفاسق فاجر بوانے تی دوا لی میں حسن خاتمہ بالخیر کر وے بے فاسق فاجر بوانے بے تو نی نے نو سوں ما نی گوں چھو دوا لی میں لو دی نیا ما جنرو کو تین بیا نی دے ا را چاں نعمت اللہ چھی میں نے دی میلوں نلوں کو بے نیا ما مے تین لے مے یا میں دا نعمت کو جنرو آ دا کو استے ما لو آ میں دا کو ٹھیں ٹھیں ساو شاو آ میں سو بیرو ا را کو بے تقوا لو کھو نو بیرو این آ لے اللہ پی دا دے
ရှောင်းနိုင်တဲ့အင်အားရှိတဲ့ဂုဏကနေရှောင်းနိုင်တဲ့အင်အားရှိတယ်အဲ့ဒီအင်အားရှိလို့ပဲအလ္လာဟ်အရဟ်ကိုဖရက်စ်လောက်ထားတာဒီအလုပ်ကိုမဟုတ်လို့ရှိရင်အလ္လာဟ်ကအင်အားမရှိဘဲနဲ့ဘယ်အရာကိုမှဖရက်စ်မလုပ်ဘူးအဲ့ဒါကဇုလုံဖြစ်သွားမယ်အလ္လာဟ်ကဇုလုံမလုပ်ဘူးအမှန်တော့ဘုကဘီဇ္ဇလာမီလီလာဘီတကွာကိုအလ္လာဟ်ကဖရက်စ်လောက်ထားတယ်အဲ့တော့ ပြီးတော့လာတယ်အဲ့ဒီမင်းကလေးတယောက်လာတော့သူကမင်းကလေးတယောက်ကလာပြီးဈေးဝယ်တယ်ရှင်ဒီဥစ္စာဘယ်လောက်လဲဆိုတော့သူအဲ့ဒီမှာမျက်လုံးလေးကိုအောက်ချလိုက်အဒပ်နဲ့အစ္ဇတ်နဲ့လေးလေးစားစားနဲ့သူကနေသူအသားလေးဟိုဘက်ဒီဘက်လဲပြီးတော့သူကသူကြောင်းအဲ့ဒါဟိုဘက်ကြီးနေမယ်ဆိုရင်တော့မဖြစ်လာမလဲဗိုက်စိုးကျိုးတွေအဲ့ဒီကနေစအဲ့တော့ရုပ်တရက်အဲ့ဒီဟာကိုမြင်သွားတယ်မြင်သွားတ
ဒီလိုမျိုးဖြစ်သွားတဲ့အခါကျတော့ဘုရားရှင်ကဟောလာပြီးဆိုရင်ချက်ချင်းနာပြီးနာဖြစ်သွားလိုက်မျက်လုံးကန်းတယ်လို့ပဲဖြစ်သွားလိုက်ချက်ဘူးကြလေးကြီးတို့ဖြစ်စေပြီးနာဘန်ကြီးရှင်ကနေသွားလိုက်ပြီးဆိုရင်ဘာဖြစ်သွားမလဲအဲ့ဒီခါကျရင်ပြန်ပြီးတော့မျက်လုံးပွင့်လိုက်ဟောပါပြီလားဟာမဟုတ်ဘူးငါကတော့သူ့ကိုကြည့်မှာပဲဆိုပြီးတော့ထိုင်ကြည့်နေဘယ်သူမှဂရုမစိုက်ဘူးအလိုက်တတ်မှ
နေမယ်ဆိုရင်ပြီးတော့ဘာပြောလဲဟာကျွန်တော်မှအားမရှိဘူးကျွန်တော်ကမကြည့်မနေနိုင်ဘူးဘာဖြစ်တယ်ညာဖြစ်တယ်ရှောက်ပြောနေအဲ့ဒါကဒါညံဖြင်းမှုလို့ပဲခေါ်တယ်ဘာကြောင့်လဲဆိုရင်အဲ့ဒီခါကျရင်ရုတ်တရက်သူအခုလို့ဒီကောင်မလေးတယောက်ကိုကြည့်နေနဲ့ရုတ်တရက်ရဲတယောက်ကရောက်လာမယ်အဲ့လိုပဲသူရှင်းမှာဓမြတကောင်ကရောက်လာပြီးတော့သူ့တနတ်နဲ့ထောက်ပြီးတော့ဟဲ့ကောင်မင်းအဲ့ဒီမျက်လုံးကိုမိတ်မလားအောက်ချမလားမချဘူးလားဆိုရင်အေးအဲ့ဒီခါကျရင်တော့ဟာမချနိုင်ဘူးကွာကြည့်မှာပဲဆိုပြီးဘယ်သူမှမပြောဘူးအဲ့ဒီခါကျရင်တော့တခါတည်းထွက်ပြေးလိမ့်မယ်အဲ့တော့ရဲကိုကြောက်တယ်ဓမြကိုကြောက်တယ်တခိုးကိုကြောက်တယ်ဘလောက်ကြီးကျယ်တဲ့ရဲကိုဖန်သင်းထားတဲ့အရှင်ကိုကျွန်တော်တို့ဒီကနေ့မကြောက်ဘူးအဲ့ဒီအရှင်သခင်ရဲ့မိုဟဘတ်သူရဲ့အဇမတ်နှလုံးသားထဲမှာမရှိဘူးဆိုရင်ကျွန်တော်တို့လောက်အတုံးမချတဲ့လူသားဆရာကြီးကတော့အဲ့ဒီကိစ္စပြောပြီးဆိုရင်တော်တော်လေးကိုဆိုးဆိုးဝါးဝါးပြောတယ်ဆရာကြီးရဲ့ခံစားချက်နဲ့ဆရာကြီးအနေနဲ့တော်တော်လေးကိုကျွန်တော်တို့ဒါထီအောင်ပြောခဲ့တယ်အဲ့ဒီအတွက်ကြောင့်အလ်ဟမ်ဒူလ illah အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဆရာကြီးရဲ့ကြပြတပိုက်လည်းတတိယတယ်အမြဲတမ်းဒါခံကမှာကျွန်တော်တို့ကြားနေရတယ်အဲ့ဒါမှာဘာပါလဲဆိုလို့ရှိရင် in hasino se nazar bachane meIn haseeno se nazar bachane mein In haseeno se dil bachane mein Humne gham bhi bahut uthaye hain Humne gham bhi bahutUthaye hain Dukkha yau la so do yau de Dukkha do ma yau ba ma ni Da mai ai dukkha ba dukkha le so ai de ma da ke a ya da ai de ma ai dukkha khan chin ko da ga da ke lu o da kha de phyat lan ne wilayat de a sin ko sukku si da ai lo myo anitta ra di ai de ma shi chauk de ma chi lo wa tawa sau bil haq wa tawa sau bis sabr sabr lo lai de khana မကြည့်ဘူးကြိတ်မဲ့ပြီးနေတယ်ကြီးကျင်တယ်ဒါပေမဲ့မကြည့်ကြီးကျင်တယ်ဒါပေမဲ့မကြည့်ဘူးဘာကြောင့်မကြည့်ဘူးလဲဘာကြောင့်မကြည့်လဲဝမ္မာမန်ခါဖာမကာမရဘ်ဘီဟီဝနဟန်နဖ်ဆာနီလ်ဟဝါဘာနမဲအလ္လာရဲ့ရှေ့တော်မောက်ကိုတွားမယ်အလ္လာငါ့ကိုမကြည့်ခိုင်းတာတဲ့အလုပ်တကူငါတလုံးငါတေးရင်တော့မကြည့်ဘူးဆိုတော့အဲ့လိုဇွဲတက်သည့်ကျွန်တော်တို့မှရှိရမယ်မြတ်လွာကိုချက်ချင်းပဲဘဘတိဘက်ကျွန်တော်တို့လဲ့လိုက်ရမယ်ရှောင်းလိုက်ရမယ်အခါတထောင်ရှောင်းရင်အခါတထောင်ရှောင်းမယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့လူကျင်တဲ့တကွာတရားကအဲ့တော့မှကျွန်တော်တို့ရမယ်။အဲ့ဒီတကွာတရားရမှာပဲခေတ္တိုင်းခေတ္တိုင်းမှာအဲ့ဒီတကွာတရားကိုပဲအကြောင်းခံပြီးတော့ကျွန်တော်တို့ရဲ့ကြီးကဲတွေအဲ့လိုပဲလွတ်မြောက်ခဲ့တဲ့အုပ်စုတွေနဲ့ပတ်သက်ပြီးတော့လောရှိမြတ်ကအဲ့ဒီ title ကိုပဲတတ်ထားတယ်။ Inna akramakum inda Allahi atqakum wa anjayna alladhina amanu wa kanu yattaqun ဆိုပြီးတော့လောရှိမြတ်တခင်တကွာတရားကိုပဲအရှိမထားပြီးတော့အခုလိုကျွန်တော်တို့ကိုတတ်ထားတယ်အဲ့တော့ဒီနေရာမှာ
အခုလိုပါဝါကိုတဲ့ပါဝါရှိတဲ့လူတယောက်ရောက်လာရင်တော့ကွာသူ့ကိုကြောက်ပြီးတော့အခုလိုကိုနာကိုရှောင်နေဆိုရင်ဒါကျွန်တော်တို့ရဲ့နီယက်မကောင်းတော့ဘူးဒါကျွန်တော်တို့နီယက်ကမကောင်းတော့ကိုနာကိုဘာကြောင့်ရှောင်ရမလဲဆိုရင်လိုင်လာစီဘချိုးမောင်လာကိုဟာဆီလ်ကရူမောင်လာလူချင်းလို့လိုင်လာကနေရှောင်လိုင်လာရဲ့ချစ်ကနေရှောင်ခိုင်းတာဘာကြောင့်လဲမောင်လာကိုလူချင်းလို့ကျွန်တော်တို့ကိုရှောင်ခိုင်းတာအဲ့ဒါဆိုရင်ဘာရမလဲကျွန်တော်တို့ဘာရမလဲမစားရမယ်အဲ့ဒီခါကျရင်အနစ်တာရအပြည့်ဟလာဝတိအီမာနီဆိုတဲ့အပြည့်နှလုံးသားထဲမှာအခုလိုတခါတဲ့အရွေးရေးရွှမ်းနေတဲ့ရစဂူလာတွေဖြစ်လာလိမ့်မယ်နှလုံးသားထဲမှာအခုလိုအဖက်လည်းရှိမယ်အရေးလည်းရှိအရာတကူကအဖက်ပဲရှိတယ်၆ကတ်နေတယ်အရေးမပါဘူးဆိုဘယ်လိုစားလက်စကူလာတလုံးစားခြင်းနဲ့ဂူလာဘ်ဂျာမွန်တလုံးစားခြင်းနဲ့ဆိုရင်အေးပါမစားလို့ကောင်းတာပေါ့မဟုတ်လို့ချင်းဟိုပြကြတာစီဂျိုပြင်းနေတဲ့လူတွေစားတယ်လို့ဘာအချိုးမရှိပါမရှိညာမရှိတော့အချိုးစားပြီးပါထူတော့အချိုးစားပြီးပါမထူတော့ဘူးလေအဲ့တော့အချိုးဆိုတာကတော့အေးလဲပါရမယ်အေးလဲပါရမယ်လက်စမလိုက်တို့ဘာတို့ရပရီတို့ဘာတို့ဓာရီအားလုံးကျွန်တော်တို့အေးတွေရွှန်းရွှန်းလေးတွေဒါစားမှာပဲအရသာရှိတယ်လို့အခုလိုပဲဒီကိစ္စမှာလည်းပဲနှလုံးသားထဲမှာရှိတဲ့ဒီအီမာနဲ့ဟလာဝတ်ဆိုတာအဖက်လည်းပါတယ်အနစ်လည်းပါတယ်အရေးလည်းရွှမ်းတယ်အေးအဲ့ဒါမျိုးအရသာတွေကိုကျွန်တော်တို့ခံဖို့အတွက်အခုလိုမဖွဲရတဲ့အရာတွေကနေပြီးတော့အခုလိုကျွန်တော်တို့ကိုနည်းနည်းလေးဒါထိမ့်သိမ်းစောက်ရှောက်လိုက်မယ်ဆိုလို့ရှိရင်အခုလိုပြင်းတဲ့အရာတွေကိုခဏလေးကျွန်တော်တို့လွတ်လိုက်ပြင်းတယ်မလွတ်ချင်ဘူးဒီအလုပ်ကိုဒါမဲ့လွတ်လိုက်မယ်အလကားရနေတဲ့ဒါနေမတ်ဒီဒါဂရီတွေအလပ်ပင်းနေတဲ့အရာတွေဒါဘာမှလောက်ရတာလည်းမဟုတ်ဘူးအရှိကိုရောက်လာလို့ရှိရင်ခနာလေးမျက်လုံးလေးကိုဒါလေးချလိုက်ရမယ်ကျွန်တော်တို့အဲ့ဒါလေးပဲလောက်ရမယ်ဟာဒီစ်ကတင်ပြတယ်ဒီမျက်လုံးနဲ့ပတ်သက်ပြီးတော့ဒီမျက်လုံးကဘယ်လောက်ထိဆိုးလဲဆိုရင်အင်နန်နဇရာဆာဟ်မွန်မင်ဆီဟာမီအီဘလီစ်မစမူမွန်အီဘလီစ်ရဲ့အစိတ်နဲ့လူထားတဲ့များတွေတဲ့ကနေပြီးတော့များတစ်ချောင်းပဲတဲ့အစိတ်နဲ့လူထားမစမူမွန်ဆာဟ်မွန်မင်ဆီဟာမီအီဘလီစ်အဲ့တော့ယုဆောင်အစိမ့်နဲ့လူးထားတယ်ဒါတေးစေးတယ်မန်တရကဟာမခါဖတိအဘဒလ်တူဟူအီမာနန်ယဂျီဒူဟလာဝတူဖီကလ်ဘီဟီအော်ကမာကာလဆလ္လာလာဟူတာအလာလီဝဆလမ်အဲ့တော့အချင်းတူဟာအလ္လာဟ်ပြောနေတယ်ငါ့ကိုကြောက်လို့အဒီစိကုဒ္ဒစီပြတယ်ငါ့ကိုကြောက်လို့အချင်းတူဟာအကယ်၍ဒီဟာကိုလွတ်လိုက်ပြီဆိုရင်ငါကသူ့ရဲ့အီမာန်ရဲ့အခြေအနေကိုပြောင်းပေးလိုက်မယ်အဲ့ဒီအီမာန်ထဲမှာအနစ်တာရတွေဖြစ်လာလိမ့်မယ်နောက်ဆုံးမှသူကဟုစနီခါတင်မဘီလ်ခဲရ်ကိုဒါရရှိသွားလိမ့်မယ်လို့မိညာချင်းနေကျွန်တော်တို့ကိုတင်ပြတယ်ကဗျာဆရာတယောက်ကအာရဘီလိုတင်ပြထားတယ်ရီဇာကအရှဟာအီလာဖူအာဒီရီဇာကအရှဟာအီလာဖူအာဒီမင်ရဟမတ်အလ်ခလာအီကလ်ဂျလီလီဗာတင်ပြလဲဆိုတော့တော်တော်ကြောက်ဖို့ကောင်းတယ်ဒီဥစ္စာကအကြောင်းအရာတစ်ခုရေးထားတယ်လူတစ်ယောက်ကကောင်မလေးတစ်ယောက်ကိုကြိုက်သွားတယ်ကြိုက်သွားတော့နောက်ဆုံးအချိန်မှာသူ့ကိုပြောတယ်ကလီမာဖတ်သူကကလီမာမဖတ်ဘူးအဲ့ဒီကောင်မလေးကိုခေါ်ပေးဆိုပြီးတော့နောက်ဆုံးအဲ့ဒီကောင်မလေးကအခုလို့သူကခေါ်လိုက်တော့လမ်းတဝက်ကနေပဲထွက်ပြေးသွားတယ်သူ့ရှိကိုမလာဘူးအဲ့တော့မလာတော့သူကအဲ့ဒီကဗျာတွေဖတ်တယ်သူကလီမာဖတ်ခိုင်းတော့သူအဲ့ဒီကဗျာပဲဖတ်တယ်သူကလီမာမဖတ်ဘူးတော်တော်ကြောက်ဖို့ကောင်းတယ်အိုးငါရဲ့ချစ်သူတဲ့ငါ့ကိုဖန်သင်းထားတဲ့ခါလစ်ကိုတော်မှငါတလောက်နောဇူဘီလာနောဇူဘီလာအလ္လာဟ်ကိုပြောနေတာငါ့ကိုဖန်သင်းထားတဲ့ခါလစ်ကိုတော်မှငါတလောက်ထိမချစ်ဘူးတဲ့နင့်ကငါတလောက်ထိချစ်တယ်ဆိုပြီးတော့နင့်ကငါတလောက်ထိလိုလားတယ်ဆိုပြီးတော့အခုလိုဒီကလီမာကိုဖတ်ပြီးတော့နောက်ဆုံးအသက်ထွက်သွားတယ်အဲ့ဒီအတွက်ကြောင့်ဒီဘာမဟုတ်တဲ့မဖွဲရတဲ့ဂုဏာတွေတေးသေးလေးတွေကနေပြီးတော့ပဲတဖြည်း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 အမြင့်တွေ့ပြီးတော့နောက်ဆုံးမှာဖြစ်လာလဲဆိုရင်ကျွန်တော်တို့ရဲ့အီမန်ကိုဆုံးရှုံးဖြတ်စည်းလိုက်တဲ့အနေထားတည်းလို့ဒါရောက်ရှိသွားတယ်လို့ပညာရှင်တွေကျွန်တော်တို့ကိုတင်ပြတယ်ဟာဇတ်မူဂျက်တစ်ထာနွီရာမတူလာလေးကျွန်တော်တို့ကိုဗာတင်ပြလဲဆိုကြည့်ဘယ်လောက်ထိသင်ခန်းစာရစီရလဲဆိုရင်ဘယ်လောက်ထိသင်ခန်းစာရစီရရှိလဲဆိုတော့ကြည့် तू ကဘာမှမဟုတ်ဘူးအမှန်ဒီဟာကိုဘာကြောင့်ပြောလိုက်တာလဲ तू ရဲ့အမြင့်မြင့်ကိုလိုက်ရှာလိုက်တော့ဒီဘတ်နာဇရီကနေစတာဒီမျက်လုံးကနေပဲစတာဒီမျက်လုံးကနေပြီးတော့အခုလို့မဖွဲရတဲ့မျက်လုံးနေနဲ့ရှောက်ကြည့်တယ်ကြည့်တော့နောက်ဆုံးမှဖြစ်လာလဲဆိုရင်သူ့ရဲ့ခန္ဓာကိုယ်တစ်ခုလုံးမှသူ control မရှိတော့ဘူးcontrol မရှိတော့ရှာဝတ်တွေကပြန့်နှံ့လာတယ်နောက်ဆုံးထိနိုင်တဲ့အင်အားသူ့မှာမရှိတော့ဘူးနောက်ဆုံးအဲ့ဒီအဆင်းဒီသူရောက်သွားတယ်အဲ့ဒီခန္ဓာကိုယ်တစ်ခုလုံးကိုဖျက်ဆီးပလိုက်တာနှလုံးသားအထိကိုသွားပြီးတော့ဖျက်ဆီးပလိုက်တာအပေါက်ဖြစ်အောင်အမဲဆက်ဖြစ်အောင်လှုပ်လိုက်တာမဲနှံ့အောင်လှုပ်လိုက်တာရှိသမျှနူရာနီယက်တွေအကုန်လုံးကိုထုတ်ပစ်လိုက်တာအဲ့ဒါဒီအားလုံးကဒီမျိုးလုံးရဲ့နဟုဆက်ပဲလာမရှာတောလဘူခါရီရာမတူလာလေးကဒီပြေဘယန်မှာမိင္ကလေးတွေကိုပန္ဒါလုတ်ခိုင်းတော့
ပါဒါလောက်ခိုင်းတော့ဖီလိုဆီဖာတယောက်ကလာပြီးတော့ဘာပြောလဲဆိုတော့ဒီခေတ်မှာအများကြီးပဲလေဖီလိုဆီဖာတွေကုတ်တွေဝင့်မယ်တိုင်တွေဝင့်ပြီးတော့တခါတည်းမူဖာဆစ်လို့လို့မော်ဒစ်လို့လို့အလာမာလို့လို့ဘာဒီမှမသိပါဘူးအဲ့တော့အဲ့ဒါဒီလာပြီးတော့ဆရာတွေကိုလာပြီးစောရကတွေတက်တယ်အဲ့တော့သူကလည်းလာပြီးစောရကတက်တယ်ခင်ဗျားတို့အစ္စလာမ်ကမတရားဘူးဗျာတဲ့မိမာတွေကိုပါဒါလောက်ခိုင်းနေဘာကပွေးခ
ဒီကိန်းနဲ့လီပြီးတော့သူရှင်းမှထိုင်ပြီးတော့တမယာတိကိုစုပ်ပြစုပ်ပြတယ်အဲ့မှာသူကရှေ့ကလူကအလိုလိုတည်ရကြဟဲ့မင်းကဗာဖြစ်တယ်ငါတမယာတိစားနေတယ်စုပ်ပြီးစားနေမင်းကဗာဖြစ်လို့အာတမယာတိစားတော့ရှေ့ကလူကတည်ရကြမှာဗောနဲ့အဲ့လိုပဲမင်းတို့မင်းကလေးတွေကိုမဖုံးခိုင်းရင်အဲ့လိုမျိုးပေါ်ပြီးတော့ရှောက်လွတ်လိုက်လို့ရှိရင်နံကာလွတ်လိုက်လို့ရှိရင်ဟိုဒီကနေဘလောက်ပြန်မလဲအဲ့လိ
ကျွန်တော်တို့နှလုံးသားကိုလည်းထိမ့်သိမ့်လို့ရမှာမဟုတ်ဘူးအဲ့ဒီနှလုံးသားထဲမှာဝီလာယတ်ကိုဘယ်တော့မှကျွန်တော်တို့စုကူလို့ရမှာမဟုတ်ဘူးနှလုံးသားကိုထိမ့်ဖို့အတွက်ဒီမြတ်လွာကိုထိမ့်ဖို့တိတ်အရေးကြီးတယ်ဆရာသခင်ကြီးရဲ့ကဗျာအဲ့ဒါမှန်တာနဲ့ဆွေးနွေးဆက်မတ်တဇ်လုံကလည်းဆိုတာရှိတယ်အဲ့တော့ကျွန်တော်နည်းနည်းလေး ကတ်တော်တော်လေးဆိုပြမယ်အဲ့တော့အဲ့ဒီတိုင်မှာနည်းနည်းလေးရှင်းပြသေးရလေးရှိတယ်ငါမင်းငါနည်းလောက်ထားပြီးတော့ရှင်းပြမယ်ချင်းရတော့ကုန်ပြီဘယ်လိုရှင်းမယ်တဲ့ခင်ကျွန်တော်တို့အားလုံးကိုနဇရီအီဖာဇတိနဇတ်ကိုအခုလိုပဲနစ်နစ်ကကအဲ့ဒီပေါ်မှာအမလုံနိုင်တဲ့ချင်းတုံးနိုင်တဲ့အခွင့်အရေးချင်းပြစ်နာတော်ပါသည်အိမ်တိုင်းမှာအားလုံးရှိမှတားတယ်တမိတွေရှိကြတယ်အဲ့တော့တမိချင်းကိုချင်းစာအမယ
တွေတော်မှသူတို့မေးကြည့်မင်းတို့အခြေခံရှောင်းတဲ့ခင်ဗျားတို့အခြေခံရှောင်းတဲ့ဂုဏဘာလဲဆိုပြီးသူတို့ပြောလိမ့်မယ်ဟိဖာဇတိနဆတ်ပဲအာဒမ်ရဲ့တာသမီအားလုံးကဘာပေါ်မှာရှိတဲ့ဘာသာဘောင်းဆုံးအားလုံးဒါကျွန်တော်တို့ရဲ့အမေမာတွေပဲသူတို့ကိုကျွန်တော်တို့ကဒါကာမေတုဝိဆကာမေတုမိဆဆိုတာဒါကျွန်တော်တို့ရှိတယ်ဒီမှာကျွန်တော်တို့နေတိုင်းကြားနေရတယ်ကျွန်တော်တို့ရဲ့ဒီဘာကောမလဲတန်ဟာတော်ဒီဘာဒီအများအားဆိုနေကြအဲ့တော့ဒီဥစ္စာတွေဒါရှိနေတယ်ဒါဘာသာတိုင်းမှာရှိတယ်ဒါကတမတမကြတဲ့ဟာတွေပဲအဲ့တော့ဘသူကမှကျွန်တော်တို့ဒါမမလို့ရဘူးလဲဆိုရင်မျက်လုံးနဲ့လည်းမပြင်းမရဘူးအေးအဲ့လိုပဲအမှုရာတွေနဲ့လည်းမပြင်းမရဘူးဆိုတာဘာသာတိုင်းမှာရှိတယ်ဒါကလူရဲ့ကာရိုက်တာပဲကာရိုက်တာပဲသူ့အတူသူ့ဘာသာနဲ့သူကိုယ့်ဘာသာနဲ့ကိုယ်ပဲဒါပဲဘာလဲဆိုလို့ရှိရင်အခုလိုပဲဒါလူလောကမှာနေတယ်ဆိုရင်တယောက်ကိုတယောက်သား respect ပေးရမယ်တယောက်ကိုတယောက် respect ပေးရမယ်မကောင်းတဲ့အမြင်နေတဲ့ဒါကတော့ကာဖီပဲဒါကတော့ဟိုဟာပဲဒါကတော့ဒီဟာပဲကိုတော်မှကျွန်တော်တို့ထိန်းသိမ်းရမယ်တခုပဲစဉ်းစားရမယ်ဒါဒီအားလုံးကငါတို့အာဒမ်ရဲ့တမီးတွေပဲငါတို့အာဒမ်ကနေမွေးလာတဲ့အာဒမ်အလိုင်းဆလမ်ငါတို့ရဲ့ဘာဘာအာဒမ်ကနေမွေးလာတဲ့တမီးတွေပဲမမဟဝါရဲ့ဒါအားလုံးတမီးတွေပဲဆိုပြီးတော့ကျွန်တော်တို့အဲ့လိုတွေးခေါ်လေးတွေနဲ့အခုလိုညီမချင်းအမချင်းကိုချင်းစာပြီးတော့ဒီမျိုးလုံးတွေကိုထိန်းမယ်ဆိုရင်အင်ရှာအလ္လာဟ်တာလာလောကကြီးမှာလည်းအရန်အစဉ်ပြေမယ်နေရတာအကျယ်ကြီးဖြစ်သွားမယ်ဒုနီယာကမဟုတ်လို့ရှိရင်ဒုနီယာကြီးကကျုံသွားလိမ့်မယ်ဝမနာရဒန်ဇိကရီإن له معيشة ضنكا ونحشره يوم القيامة أعمى قال ربي لما حشرتني أعمى وقد كنت بصيرا منين قيامني جاي ميلون كان إلي مي ادي كوني ميلون كان بيرو ٹھا مي دنيا ما اقولو شاو بيرو ما پوي يا ري ميلون ني نے پھو ئی ني لے پا ري ائ دے ما بو رو ئی ني لے پا ري شاو ما ٹوان نے مؤ سئ دي نے تکا رے بدو ما سو گا را مو بو شي دے دا لے زمین ني پھيو ني بي ခါရီကုန်းနေပြီဒါပေမဲ့လမ်းသွားလို့ရှိရင်သူလည်းမနိုင်တနိုင်နဲ့အေးတမီးရေဘာလို့နည်းနည်းလေးလမ်းလေးကူးပေးပါဆိုတော့အမှန်တမီးလေးရဲ့လက်ကိုကင်ကျင်လို့အဲ့တော့အဲ့လိုမျိုးတွေလည်းရှိတယ်အဲ့တော့ဒါတွေလုံးဝဒါမဖွယ်ရတဲ့ကိစ္စတွေဖြစ်တယ်ဒါတွေရှောင်တင်တယ်ဂဗျာထဲမှာဆရာကြီးနေနဲ့တင်ပြတယ်ဟိဖာဇတိနဇရ်ထဲမှာဘေပရဒဟစီနိုဆေဟူဝါတန်ဂစမာနာအခုနဲ့ شروع کر دیا اب دل کو ستانا စိတ်မချမ်းသာဘူးဘာကြောင့်လဲမျက်လုံးကိုစစ်ဒီမျက်လုံးနဲ့မဖွယ်ရတဲ့ဟာတွေကိုကြည့်မိတယ်ဆိုရင်တော့စိတ်ဘယ်တော့မှချမ်းသာမှာမဟုတ်ဘူးစိတ်ဘယ်တော့မှချမ်းသာမှာမဟုတ်ဘူးအဲ့ဒါတွေပဲတွေးနေမယ်အဲ့ဒါတွေပဲစိတ်ထဲမှာစိတ်ကူးခြင်းနေမယ်အဲ့တော့စိတ်ချမ်းသာခြင်းနှလုံးသားအေးချမ်းအေးမြစေခြင်းဒီမျက်လုံးလေးကိုထိမ့်ပါတဲ့မုမ်ကင်နဟီဆူရတ်မင်နဟူကိုယ်တဂိယူဘေကာရဟဲဖိရ်အင်းစေတေရာဒိလ်ကလဂါနာ
ba pyo le soin a ke wi di na lon na go thain chin ne soin na lon na go aku lo thain chin a ba pyo le so di shi ya yauk ka da khana be o kana khu ri ba ri nane le twa pi lo chwe lai se lon lo chwe lai ta kha le se un ba yauk twa me drip twin ya me ane tha pi twa me mani ya 16 ni yan la de me so de ha daw ma ta kha le chi pi pi twa me a lo da lon wa da ga da zaba ji mwe be a the de ma to lo a sait ka pyin ne di de ma a lo di na lon na go aku lo chano lo wa sait go sait ku yin sia sai tha pe sia so da ba chao ma ba kan ma ma shi da ke sai tha pe jin wa sana min kalam tarakat tu aini wa ajmala min kalam talid an nisa'u khuliqta mubarra'an min kulli aibin ka annaka qad khuliqta kama tasha'u sulaikha da yusuf ko sai tha pe ke de so da nan ne cha lo kaung de ka ba bo ma shi de mya yauk de ye da ke la pa mu de ma shi de tawat e di ba ma chan lo ye taman me ji muhammadur rasulullah sallallahu taala alaihi wasallam ye la pa mu ko chi lai cha di ka ba ta lo ka lo ma shi ye la pa mu di a pye wa lo chi me taman do ko pe da de la da la pye nya ye la da po pi lo lin ne so pi lo a lo ai lo pou pou ko sait tha ko pe ma bo di gal le sad ne wali la shi he lo sia yi ne ne tin mya ပုတ်သွားမယ်ပွားသွားမယ်အဲ့ဒီ last day last ra last day ဘာမှမရှိတဲ့အရာပဲကပ္ပစံမှာဒုနဲ့ဒီနေတိုင်းသွားနေတယ်ဆေးဦးနေမှာဒုနဲ့ဒီရှိနေတယ်နေတိုင်းကြီးပါနေတယ်နေတိုင်းခန္ဓာကိုယ်တွေကနေအရာရာတိုင်းဒါမကောင်းတဲ့ကြီးတွေထွက်နေတာပဲသွေးပုတ်တွေထွက်နေတယ်အဲ့တော့အဲ့လိုနေရာမျိုးမှာသွားပြီးတော့တန်ပြန်တဲ့နေရာတွေတန်ပြန်တဲ့အရာတွေကိုမပြောဘူးမဆိုလိုဘူးဟလာအလာတတ်မှတ်ထားတယ်အမျိုးသားတယောက်တော့ကိုအမျိုးသမီးဟလာလည်းအမျိုးသမီးကိုအလာတတ်မှတ်ပေးတာတယ်ဆဝါဘလေးရမယ်ဣဘာဒတ်လည်းဖြစ်မယ်ဘာရကတ်လည်းဖြစ်မယ်ဒါပေမဲ့ဒီဘက်မှာမဖွယ်ရတဲ့ဟာမ်လို့တတ်မှတ်ထားတဲ့မျိုးသမီးတွေမှာဒါတွေကိုကျွန်တော်တို့စဉ်းစားလိုက်မျိုးသမီးတယောက်ကိုကြည့်တော့မယ်ဆိုရင်စဉ်းစားလိုက်သူ့ရဲ့ခန္ဓာကိုယ်တွေကနေချီးတွေနပိတ်တာလောက်ကျနေတယ်ရင်ကောင်းတွေအကောင်တထောင်လောက်တသိန်းလောက်အဲ့ဒီပုံမှာလာပြီးတော့အဲ့ဒီထဲမှာနားနေတယ်ဆိုပြီးတော့စဉ်းစားလိုက်ဘယ်တော့မှကြည့်ကျင်တဲ့စိတ်ပြောင်းမှာမဟုတ်ဘာဇီဘူစတာမီရာမတူလာလေဘလောက်ထိကိုကိုကိုထိန်းလိုက်လဲဆိုရင်ဘာတင်ပြလဲငါရှင်းမှန်အကယ်၍ငါအရှိမဝိလိစလိမျိုးသမီးတယောက်ရောက်လာခဲ့ငါဘေးမှာရှိတဲ့အုတ်နံရံနဲ့သူနဲ့ဘာမှမကွာဘူးငါရဲ့မျက်စိရှင်မှာအတူတူပဲတဲ့ဘာမှအဲ့လောက်တောင်စိတ်မဝင်စားဘူးလို့ဆရာကြီးနေနဲ့တင်ပြတယ်လေကင်အဂရာခွန်ကိုနတူအင်းစေပချာဤညလုံးကိုတော့မထိန်ဘူးဆိုရင်တော့တဲ့မုမ်ကင်နဟိဖီဒိလ်ကတီရီအင်းစေပချာနာဒီညလုံးမထိန်ဘူးဆိုရင်ဒီနှလုံးသားကိုလည်းဘယ်တော့မှထိန်နိုင်မှာမဟုတ်ဘူးတန်ရှန်တန်ရှန်ဒီနေ့လူငယ်တွေအများကြီး16နှစ်18နှစ်20အဲ့ဒီထဲမှာပဲမျောနေတယ်နောက်ဆုံးကိုကိုကိုတက်သေးတဲ့ဘဝတွေကိုရောက်နေတယ်ဆိုတော့ရှင်မတခင်စိန်ထိန်ထိန်ဆောက်ရှောက်လုံးပါသည်အာခွန်ကီဟိဖာဇတ်မီဟဲအစ်ဒိလ်ကစုကုဘီကိုနဖ်စ်ကရီတူရစီကိုယီအော်ရဘဟာနာဒီနဖ်စ်ကဘလောက်ပဲလဲပြားနေပါသည်ဟာကြည့်လိုက်ပါကွာကြည့်လိုက်ရင်ဘာဖြစ်သွားမှာလဲနည်းနည်းကြည့်လိုက်နည်းနည်းလေးတော့သူနဲ့ဆက်တွေ့လို့လဲဖုန်းလေးမှာတော့စကားပြောလိုက်ပြီးရင်ဘာဖြစ်လာမလဲအဲ့လိုမပြောဘူးစားလို့မရဘူးဘာညာပြီး depression ပြီး drip တွေတွင်းဘာလို့ညာလို့ကိုကိုကိုတက်တည်သလိုတွေလို့ဒါဒီအားလုံးစိတ်မချမ်းသာတဲ့အကြောင်းကံဒီအားလုံးကဒီမျက်လုံးပဲဒုက္ခဟဲ့သူကြီးလွတ်ဟစီနိုစီမီလေးကဒီဟာရမ်လို့တတ်မှတ်ထားတဲ့ဒီခန္ဓာကိုယ်တွေကနေကျွန်တော်ကအရသာကိုရယူခြင်းနဲ့ဆိုရင်ဒါကျွန်တော်ရဲ့ဒါတကယ်ကြီးမားတဲ့ဒါလက်ကွက်တွေရှိုက်တန်ရဲ့ इबलीस के कहने से कभी उस पे न जाना पागल की तरह फिरते हैं उस शाह के मजाजी बेचैन है दिन रात ये बदनाम जमाना पागल यूरे कह दो बे उस शाह के मजाजी रे कबाबों में ले नहीं जा रहे अरे दियारी का उस शाह के मजाजी चनोरो अहले सुन्नत वल जमात ईमान शिनी लो मबू चनोरो इश्क हकीकी को याओ जुआमा वल्दीन आमनु अशद हुब्बा लिल्लाह इश्क हकीकी को याओ जुआमा इश्क मजाजी का ने बिरो को अमेरन ठैनें सौ छौ में रहना है अगर चैन से सुन लो ये मेरी बात सही में शिरे ओके बवा मा सही छन आ जिन है सोइन नो तकु मठा नसीयत तकु लो मेरे आंखों को हसीनो की नजर से न मिलाना मेलों नखु को बरो मा दा मेलों छिन म साइन सिन ने रे साइन नो भी सोइन नो अरि खा जाय नो को आ एलो ले या मा मो सा लो ले या मा मो अयु लो पियत वा ले मे सही बरो मा छन ना मा मो अख्तर की एक बात नसीहत की सुनो तुम सही नौ सो मा चनो लो को नसीयत लो दे इन मुर्दा हसीनों से कभी दिल न लगाना दी मुर्दा हसीना री मुर्दा री सुरा का तनी मुतनी ते में मेजी फि में खाना को री ပုံမဲ့ပွားမဲ့ခန္ဓာကိုယ်ဒီအဲ့တော့အဲ့ဒီခန္ဓာကိုယ်ဒီနဲ့ဘရောမှာကိုယ်နှလုံးသားကိုတွားပြီးတော့မထိတိုက်နေနဲ့အဲ့တော့နှလုံးသားကိုအဲ့ဒီထဲမှာတွားပြီးတော့ကျွန်တော်တို့ကကိန်းအောင်စေမဲ့နှလုံးသားထဲမှာသူတို့ရဲ့မဖွယ်ရတဲ့အချစ်တွေကိုကိန်းအောင်စေမဲ့ဆိုရင်အဲ့ခါကျရင်မော်လာရဲ့အချစ်
لگے حقیقی عشق حقیقی گانے حلاوت ایمان.